ကချင်ပြည်နယ်မုံမောင်မြို့နယ်ရှိကျန်းဖက်စစ်တပ်ရဲ့ခမာယာ380ခုခမာယာ320နဲ့စခန်းတစ်ခုနဲ့ရှေ့တန်းစခန်းကုန်းတစ်ခုကိုခရိုင်ရီကတိုက်ခိုက်သိမ်းပိုက်လိုက်ကြောင်းခရိုင်ရီစီရီသတင်းမင်းများကယုံကြည်သမီးဒါဌာနသို့ပြောဆိုခဲ့ပါရယ်။ယနေ့မတ်လ26ရက်နေ့မုံမောင်မြို့နယ်မြို့တေကုံလောရှိကျန်းဖက်စစ်တပ်ရဲ့ခမာယာ380ခုခမာယာ320တပ်ရဲ့နှစ်ခုနဲ့ရှေ့တန်းစခန်းကုန်းတစ်ခုဖြစ်သောကုံလောတာဝါတိုင်းကုန်းလုံချဖို့ဆူတောင်းတောင်စခန်းတို့ကိုလည်းတိုက်ခတ်သိမ်းမှတ်နိုင်ခဲ့ကြောင်းသိရှိရပါတယ်။အဆိုပါတရေစခန်းတို့ကိုမတ်လ25ရက်နေ့ကနေစတင်၍အကြမ်းဖက်ဆက်တည်းခမာယာ380ခုမြို့ဟာတရေစခန်းနဲ့ခမာယာ320တရေတို့ကိုခရိုင်ရေးဦးဆောင်သောတော်လန်ရေးတမားကစတင်ထိုးစစ်ဆေးတိုက်ခတ်နေခြင်းဖြစ်ကြောင်းသိရှိရပါတယ်။ဒီစခန်းလေးကိုခရိုင်ရေးပူပေါင်းတပ်ဖွဲ့များကနေမြေရှိလေးလှုပ်ဆောင်နေပြီးအကြမ်းဖက်စစ်ကောင်စီတပ်သားများထိခိုက်ဒိဆုံမှုနဲ့တင်းကျပ်ရရှိထားသောလက်နက်အရေအတွက်ကိုအတိမပြုနိုင်သေးကြောင်းရန်ရည်ဤစစ်ရေးတရင်းမြင်များဌာနမှသိရှိရပါသည်။တောင်တရခန့်ဆဲကိုဖန်စီပင်းတွင်တရုတ်ရန်ငွေသိန်းမှ2သိန်းအထိအတိအကျချင်းချင်းမြင့်ဖြစ်ကြောင်းသိရသည်။တရုတ်နိုင်ငံရှူနန်ပြည်နယ်မြို့ပြည်သူ့လုံခြုံရေးဌာနကအမှုရေးစေဝါတရခန့်ပင်းနှင့်ဝူရူရန်တို့ကို၎င်းရှူနန်ဟူနန်ပြည်နယ်စူဇိုရိုမြို့ပြည်သူ့လုံခြုံရေးဌာနကရန်ဂျင်မီကို၎င်းကျင်းစီပြည်နယ်စီဂျန်းခရိုင်ပြည်သူ့လုံခြုံရေးဌာနဇန်ဇီရိုရန်လီကွန်ပင်းနှင့်စီကွန်ကိုလကောင်ကျက်ချင်းပြည်နယ်ဝမ်စုမျိုးပြည်သူ့လုံခြုံရေးဌာနရန်ဟူပါယာစုချင်းဝင်ပေးပြီးဖော်ရန်ထုတ်ချောင်းစီချွမ်းပြည်နယ်စုနင်းမျိုးပြည်သူ့လုံခြုံရေးဌာနကမူချိုတန်းကိုလကောင်ကွေကျွန်းမျိုးနယ်ကွင်တုံကျွန်းပြည်နယ်ခွဲပြည်သူ့လုံခြုံရေးဌာနလုံဟုအားစုချင်းဝင်ပေးပြီးဖော်ရန်ထုတ်ချောင်းသိရတယ်စုချင်းဝင်ထုတ်လိုက်တဲ့မူရစ်စေဝါတရခန့်ပြင်းစဲဦးစလုံးကတရုတ်နိုင်ငံသားရဲ့ဖြစ်ကြပြီးမြန်မာနိုင်ငံမြောက်ပိုင်းဒေသမှာလာရောက်ပေါ်ပေါက်နေခြင်းဖြစ်ကြောင်းလည်းသိရပါတယ်ရှင်နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့ရေစကြုံမြောက်ထရောက်ရောင်းစစ်စစ်ရေးလှုပ်ဆောင်တဲ့အစ်စ်ကောင်စီတပ်သားတွေနဲ့စစ်ကြောင်းတို့ကိုပြစ်ခတ်တိုက်ခိုက်မှုစစ်တပ်ဘက်ကတအုပ်သိမ်းဆောင်ဆွဲတဲ့မကွေးတိုင်းရေစကြုံမြောက်ထွက်ထွက်အောင်ချော်မှုရောင်းတွင်ကို40မမပုံးတိနဲ့ပြစ်ခတ်တိုက်ခိုက်ရာစစ်ကောင်စီတပ်သားတအုပ်သိမ်းဆောင်ခဲ့ကြောင်းမြင်းချံဘလက်တိုက်က MPD တပ်ဖွဲ့ကောင်းစာပိုမိုက်ခဲကပြောကြားတဲ့ဒီဇင်ဘာလ28ရက်နေ့9နိုင်ခန့်ကရေစကြိုးထွက်ထွက်အောင်ချော်မှုရောင်းရုံပေါင်းဆောင်တွင်တို့လှည့်ကင်ကနစီဝင်ရသားကြောင်းမျက်မြင်တွေ့ရှိလိုက်တဲ့ဖြင့်40မမပုံးတိတလုံးပြစ်ခတ်တိုက်ခိုက်ရာမှာချက်ဖက်စစ်ကောင်စီတပ်သားတအုပ်သိမ်းဆောင်ပြီးနှောင်းပြင်းထန်တဲ့ရှိခဲ့ကြောင်းသိဆောင်သွားတဲ့ချက်ဖက်စစ်ကောင်စီတပ်သားတွေကိုရေစကြုံမြို့258တန်ရင်တွင်တို့တင်ဆောင်သွားပြီးဒီဇင်ဘာလ28ညနေ3နာရီခန့်မှာတချို့ကဲကြောင်းသိရတယ်ကျွန်တော်ရဲဘော်တွေမြို့ထဲမှာလုံခြုံရေးကိလက်နေတဲ့အချိန်မှာစစ်ကားနှစ်စီးကရုံပေါင်းစုံနဲ့ဝင်သွားတာမြင်လို့ဆိုပြီး40နဲ့လှန့်ပစ်ခဲ့တာတဲ့တူတယ်ရက်ကွက်တဲ့လှည့်ပြီးတောင်းစနေစစ်ခွေးတစ်ကောင်တည်ပြီးနှစ်ကောင်တရန်ရသွားတယ်လို့မြင်းချက်ဘလက်တိုက်က MPD တပ်ဖွဲ့ကောင်စာပူမိုက်ခဲကပြောကြားတယ်အဆိုပါတိုက်ခိုက်မှုကိုမြင်းချက်ဘလက်တိုက်က MPD တပ်ဖွဲ့နဲ့ TPG တပ်ဖွဲ့တို့ပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေထိခိုက်မှုရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရတယ်အလားတူမကွေးတိုင်းရေစကြုံမြို့နယ်မှာဂျပန်စစ်ကောင်စီတပ်သားတွေကို60မမလက်နက်ကျင်းနဲ့ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းရေစကြုံမြို့နယ်ဘက်ကဖာမာတာဝန်ရှိသူတယောက်ကပြောဆိုတဲ့ဒီဇင်ဘာလ28ရက်နေ့မိုးလယ်12နာရီ30မိနစ်မှာရေစကြုံမြို့နယ်ခလာနေရ58မှာထွက်လာအင်အား30ခန့်ပါဂျပန်စစ်တပ်စစ်ကြောင်းကိုကန်တစ်ကြရောက်မှရေစကြုံဘက်ကဖာက60မမပုံသည်လေလုံးပစ်ခတ်ခဲ့ရာစစ်သားတယောက်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရတယ်ဒီဇင်ဘာလ28ရက်နေ့မနက်7နာရီ30မိနစ်မှာရေစကြိုမြို့နယ်မြို့မရေစကန်ရှင်မှာစစ်စင်းနဲ့စစ်သားနဲ့ရဲတွေကိုရေစကြိုဘက်ကဖက်ကကြောက်စင်မမပုံသည့်နှလုံးပြစ်ခတ်တိုက်ခိုက်ခြင်းရဲတအုပ်တံရပြီးရေစကြိုမြို့နယ်ပြည်သူ့စေယုံမှာကုသနေရကြောင်းသိရတယ်158တဲကထွက်လာပြီးကံပတ်ဘက်ကိုစစ်ကြောင်းထိုးပြပြန်လာအချိန်ကံတစ်ရွာကိုရောက်မှာသူတို့တက်ထဲပြန်ဖို့တက်နဲ့ကံတစ်ကလည်းနီးတာဆိုတော့အဲ့ဒီကံတစ်ရွာတွေရောက်တဲ့အချိန်မှာလက်နက်ကြီးနဲ့သွားထူတာသေးတော့မသေးဘူးခြေတော့ကတော်တော်ပြင်းပြင်းထန်ထန်တံရသွားတာရွာထဲအိမ်တွေမှာသွေးကွက်တွေအခုချိန်ကြီးစံနေခဲ့သေးတယ်ဘုံထုပြီးတော့ခဏလောက်နေပြီးတက်ထဲပြန်ဝင်သွားတယ်မနေ့ကတော့သူတို့ဗာတရင်ရလည်းမသိဘူးအရင်ကလို့စစ်တာစေးတာမရှိဘူးရဲစကန်ရှေကတ္တရာလမ်းမှာစစ်နေတာစစ်နေတယ်ဆိုပြီးတရင်ရလို့60မမနဲ့သွားထူတာအဲ့ဒီမှာတယောက်တန်ရရတာထိထိကျင်းပဲရဲစကြိုပြည်သူစေယုံကိုတန်းတင်ထားလို့သိရတယ်ဟုရဲစကြိုဘက်ကဖမတာဝန်ရှိသူတယောက်ကပြောကြားပါတယ်ဆက်လက်ပြီးတော့တန်းဆယ်မြို့မှာရဲစကန်ကစစ်ကောင်စီတပ်သားတောင်အလင်းဝင်မြိုင်မြို့နယ်မှာကင်းထွက်ဆောင်တဲ့ရဲတော်ဦးလမ်းပြောက်လာစဉ် PDF တပ်ဖွဲ့ဖမ်းဆီးဆိုတဲ့တဲ့စကိုင်းတိုင်းတပ်စံမျိုးရဲစခန်းမှာတာဝန်ကျနေတဲ့ခမာသွန်61မှာတပ်သားတအုပ်ရွှေဘုတ်ခိုင်တပ်ရင်း16 TRF တန်အလင်းဝင်ရောက်လာခဲ့ကြောင်းတရားတာဝန်ရှိသူတယောက်ကပြောဆိုတဲ့အလင်းဝင်ရောက်လာတဲ့စစ်ကောင်စီတပ်သားမှာအသက်24နှစ်အရွယ်ကောလင်းမျိုးနဲ့ဇာတိဖြစ်ပြီးရခင်ကစစ်ကောင်စီတပ်ကထွက်ပြေးရဲ့နှစ်ကြိမ်ကြိုးစားခဲ့တော့လေပြန်လည်ဖမ်းခံခဲ့ရကြောင်းဒီဇင်ဘာလ24ရက်က TRF နဲ့ချိတ်ဆက်ပြီးတော့အလင်းဝင်ရောက်နိုင်ခဲ့ခြင်းဖြစ်ကြောင်းသိရတယ်။ဆိုင်ကယ်တစ်စီးရနဲ့ထွက်ပြေးခဲ့ရတာဆိုတော့သူ့ကိုင်းနဲ့လက်နက်ယူလို့မရဘူးသူ့ကို2021ဒီဇင်ဘာလမှာပေါ်တာဆွဲသွားပြီးစစ်မှုထမ်းခိုင်းခဲ့ရလို့ပြောတယ်။အခုတန်းဆယ်ရဲစခန်းမှာတာဝန်ကျနေတဲ့အထက်ကလည်းထွက်ပြေးခြင်းနဲ့သူရဲ့အများကြီးရှိရဟုရှေဝခိုင်တိုင်း16 TRF မှာတာဝန်ရှိသူကပြောတယ်။
สกายในด้านเสียงมีประมาณเช่นเสด็จเชิงไซส์การในนวมบาลานสักกว่ามาพิจารณาการอีกทั้งพอดีก็วิ่งออกไปขายไปมีมาเยสการ์ลเวียเจนส์การลงกุฏิไปในเกจจาวตียาร์ทูปีมาคุยได้มีมีเนมาเกนทัวร์สั่งเยตัวอุลแลมเจ้าลาซิปีเดียตพอดีก็พันสิเกจจาวมีประกาศพามาตามวิชุดเดียวกับเจ้าสุรินดีเซมาลานสักเลียนยาใบมามีมีเนโกเสจจาวทูลายขาลานยังอาเซตเต็ตทับปุ่ยเนงาเยตัวอุลเกนทัวร์ลายเชยเนื้อสีเลเลมานิเซมีประกาศพานในปีเดียฟกามากามาตาปองสุรุกับปูปองพันสิเกจจาว
ကျွန်တော်တို့ရဲ့ဒေါ်အောင်လင်းထုံးတို့ဖြစ်ပြီး၎င်းတို့တုံးမှာစက်ဖက်စစ်သားတွေကတနက်ပေးမထားပဲခင်းဆောင်ခိုင်စင်မျက်စိလေကကွဲဖွဲ့တဲ့အလောင်းကြောင့်ရေကဖန်စီရမိကခြင်းဖြစ်ကြောင်းသိရတယ်။ရဲတုံးရဲ့ထွက်ဆိုချက်ရစက်ဖက်စစ်တပ်ကရဲအင်အား 40ခန့်ကိုတင်းနဲ့တန့်ပျောက်ဆိုပြီးမကွေးမြုပ်ကနေပခောက်ကိုမျိုးရှိတက်မတရားတေကိုလိန်လေခေါ်ယူကစစ်ကြောင်းထိုးရကိုခေါ်ဆောင်လာခြင်းဖြစ်ပြီး စစ်သားတွေရဲ့အကြံများသာစာကြောင်းသိရတယ်။မဆိုးပါညတုံးကိုမြိုင်ပကပကစစ်တုံးမှာဥဒင်းနဲ့ညီကောင်းမွန်စွာဆောင်ရှောက်ထားပြီးမိသားစုတန်ဆက်သွယ်ရန်ကြိုးစားနေတော်လဲစစ်ကောင်စီတပ်သားတွေကအတင်းအဓမ္မဖုံးများသိမ်းဆီးထားခြင်းကြောင့်မိသားစုတန်ဆက်သွယ်ရန်ခက်ခဲနေကြောင်းလည်းသိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့တနင်္သာရီမြို့နယ်မှာစစ်ရင်တန်းကို 2 ချိန်မိုင်းဆွဲပြစ်ခတ်တိုက်ခိုက်ရမှာစက်ဖက်စစ်ကောင်စီရင်တန်းကို2 ချိန်မိုင်းဆွဲပြစ်ခတ်တိုက်ခိုက်ရမှာစက်ဖက်စစ်ကောင်စီတပ်သား19ထက်မနည်းသေဆုံးခဲ့ကြောင်းမြစ်ခင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းနှစ်ထံကနေသိရတယ်။ဒီစင်မလာ25ရက်နနက်6နာရီခန့်ကတနင်္သာရီမြို့နယ်ဗလမုတ်ကျောက်အုပ်စုရမ်းဖို့ကျန်နီကိုဝင်ရောက်လာတဲ့စက်ဖက်စစ်ကောင်စီတပ်သားတွေကိုမြစ်ခင်
ဒီကနေ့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 
tamani peruga. Like I get in Pibi, Piduga, great appointee, Tikamisha Amisa, Sokanaga, Zanti Yari. Tisa Malana sat Tamana Kunai Kangayama, Bimune, Moya, but then Galan Pishi, Yeda, and a session go, Chasa, Mamalana, Jingalone. Pick at the Kaka, Yeda, and drink the Tauba, Gue, Kabi, Yedon, Tisonga, now appeared and she gets Zanti Yari. A soma, I can go, Yama, Binka, I must set out that ye did the quiet dip rather defend for regional friend fight done it. Memo does that the Rubanga, the Kaka, and Pibi, Piduga, great appointee, Tikamishi, Amisa, Sokanai gets Zanti Yavarishin. Salapi, then Sapi, Madeline Bogaro. Moyamun and Yang Binati Nishi Palapaskan go sit the Gawels in a mean lit on a picket. I came with Sitano Tisonga. Tolly Yabonel Tasson Sredrin, the Kaina Moyamun and Yang Binati Nishi Palapapi to Lonjay to Pesakango. A Japan sit the Gawels in a mean lit on a picket. I care Sitano Tisong, be Tolly Yabonel Tasson Geta. Moyamun if you took a great pepjoy, so when she do want to gap jury, a Japan sitari, so by Wales in his emma. Tolly Yabonel Tasson, the three Yashi Tabi, a TPU and Losan is a pizza. Moyamun if you took a great pepjoy, so when she do go on. ก็กลับเจอจ๋าเลยทุบเปลี่ยนจับพัดเสร็จแล้วก็มองยามอยู่ในปิดตู้ลงจอยเพื่อสแกนกูไม่เอาสินในใจใครเด็ดจะใช้เนี่ยมาบีจับพัดเสร็จได้ต่างมาตัวยาเสร็จจังก็ยังเป็นยาที่มาเสร็จจังตัวลายอ่ะยังผู้บังเขตจังสูบาเสร็จจังก็ยังได้